ပြုတ်သွားကြတဲ့ချိန်ဒီဒီလူသားမင်းတို့ဆက်ရှင်နေပါလူလိုက်ပါနော်တော်ပါပါနော်ကို့မှာရှိအောင်ရောင်ရဲဖို့တဲ့ပေါ့နော်အဲ့ဒါပုံပြီးလိုရင်ကြအများရပေါ့နော်ဒါမဲ့အဲ့ထဲမှာကျွန်တော်ဆိုရင်တော့အရင်အသားကြီးကိုကျွန်တော်အရင် seriously မဖြစ်ဘူးအဲကျွန်တော်ကကြတော့ဟိုဘယ်လိုပြောမလဲအဲ့ဒီအရာတွေထပ်ပေါ့နော်အဲ့အပြင်မှာအသားပြူတာတွေမဲတာတွေပေါ့နော်ညိုတာတွေနီတာတွေထပ်ပေါ့နော်ကျွန်တော်ကနှလုံးသားကိုပို့ပြီးတော့ကျွန်တော်လက်အောင်ကျိုးလာပါအဲ့ဒါဆိုရောင်ရဲတက်တယ်လို့ပြောပါရောင်ရဲတက်တယ်လို့ပြောပါရောင်ရဲတက်တာစာစာလို့ရှိလို့ရှိရင်လည်းဆိုတာလေးတစ်ခါလေးမှာစာနောက်တော့မျိုးလေးရောကိုမရှိဘူးလားစာရောမဲနေဟာပြေကျွန်တော်ပြန်ပြောဖြူးနေရပဲလို့ပါဟာကျွန်တော်ကိုယ့်ရဲ့သားရောင်ကိုကြိုက်တယ်ပေါ့ကြိုက်တယ်ကြိုက်တယ်ကိုယ့်ရဲ့ဖြစ်တည်မှုအကုန်လုံးကိုကြိုက်တယ်ပြောတယ်ကပါချီကချင်းချင်းလေးပဲပေါ့ဝေးသွားရတဲ့နှစ်တည်မှာငါမင်းတတင်းလေးပဲကျွန်တော်လုံးမဖြစ်ဘူးကျွန်တော်ရဲ့ဖြစ်တည်မှုအကုန်လုံးကျွန်တော်ကြိုက်တယ်စံပြားရတယ်ချင်းပြားတယ်ပြီးတော့မြင်တဲ့နှလုံးသားရောအချင်းတွေရောကျွန်တော်အကုန်လုံးကျွန်တော်အရန်ကြိုက်အဲ့ဒါကြောင့်မဖြစ်ဘူးဆက်လို့ရှိရင်လည်းချင်းရောက်ချင်းနေရရှင်နေနေတော့ကိုယ့်ကိုအကုန်လုံးအားရကျတယ်မရှိဘူးတော့ပြောလို့ရအောင်အဲ့လိုတော့မဟုတ်ဘူးပါမာရဘယ်လိုပြောရမလဲကျွန်တော်ထပ်ပြီးလေ့လာရမယ်ထပ်ပြီးဖြည့်ဆည်းရမယ်အဲထပ်ပြီးစူးစမ်းရမယ်ဘိုင်းတွေတော့လည်းလူတိုင်းမှာရှိရအောင်နော်အဲ့ဒါကြီးတော့ကျွန်တော်စူးစမ်းသွားရအောင်ပါဟုတ်ကဲ့ကျွန်တော်ကတော့ပေါ့ပါရုပ်ရှင်ကြည့်တင်နေဆိုလည်းအဲ့လိုတည်ပြီးတော့ဒီနေ့တော့ရုပ်ရှင်သွားကြည့်မယ်ချိန်တာပါမဟုတ်ဘူးသွားကြည့်တင်နေသွားကြည့်လိုက်တာပဲကိုရင်ကြည့်နေတယ်တော့ကြည့်တယ်ခီးရောကြည့်နေတယ်ဆိုတော့ထွက်ကြတာပဲအကုန်လုံးစုမြုံပြီးတော့အကုန်သွားကြတယ်ပဲဘာလို့အဲ့လိုမျိုးဖြစ်တာများလဲအလုပ်ကြတော့ဒီအလုပ်ရှိတဲ့ဒါပုံများပါတခြားအချိန်တွေကတော့အဲ့လိုမျိုးရှိုးတွေနဲ့ရှိုးတွေပါသွားလို့အတူတူပွဲတော်ပွဲတော်ကြတာမျိုးပါမှာဆိုရင်တော့အဲ့ရရှိတဲ့အချိန်တွေကနေရာတွေသွားလေဖြစ်တော့တော့အဲ့လိုမျိုးပါပဲထူးထူးတော့အရင်ရှိတယ်ခင်ဗျာချင်းချင်းဆရာမလို့ပဲနဲ့လောလောဆယ်နဲ့ပဲတွေ့နေလို့ပြောလို့ရအောင်အဲဟုတ်တယ်လုံးလုံးနဲ့တွေ့နေဟုတ်တယ်မှပြန်လာမယ်ပြန်လိုက်တော့ငွေရချင်းရောညာမြောင်တောင်ငွေရချင်းညာလုံးလုံးရတော့ပြောပြမယ်အဲ့လိုမျိုးဒီယူဆိုင်ပူတော့ဘယ်လိုပြောမလဲကြုံရင်ကြုံတယ်လို့ဒီအခိုက်တန့်အဲ့လိုမျိုးဖြစ်လိုက်တဲ့အချိန်မှာသူလိုအပ်တာသူလိုအပ်လိုက်တဲ့ယူဆိုင်ကိုကိုယ်ဖြစ်ပြီးပြန်လာတဲ့အချိန်မှာတော့ဒီဆိုင်ပူတော့ရှိရပါတော့တက်တက်ကြီးရောအောင်ရလို့ပြောတော့ပြရမယ်အဲ့လိုမနေတော့ချင်းပြီးတဲ့ခါစားလို့ရှိရင်အနေစုကပူပြီးတော့ကိုယ်စားပြီးတော့ချော့ရတာကိုယ်ကပူပြီးတော့သူ့ကိုပြန်ချော့ရတယ်ယောက်ျားလေးဆိုကိုကတော့ပို့ပြီးတော့ဟိုချော့ရတာပို့ပြီးတော့အလေးတာကိုပဲဟုတ်တချံကတော့ကျွန်တော်တို့ဒီဟို MRT format တက်မှာကျွန်တော်ပြောပြပါမယ်ခင်ဗျာ၄ရက်လုံးရှိပါမယ်ခင်ဗျာဟုတ်တချာ method ပြင်ပါရဲ့အနာနေကျွန်တော်နီးသလိုမျိုးနော်ဘယ် method တော့ကျွန်တော်တွားရောက်ပြောပြမယ်ဆိုတော့ပြန်လေပြီးတော့ပြောပြရအောင်ခင်ဗျာဟုတ်နန်းစုနဲ့အတူပဲရှိနေမှာလားမနှစုကတော့ तू ကကြံကိုရန်ကုန်မှာပဲရှိမလား तू အဲတခြားတမျိုးမျိုးကိုသွားပြီးပြပြပြမလား तू ရွေးချယ်နေလို့ပြောပါဦးဟုတ်အဲကြံမှာတော့ဟိုရန်ကုန်မှာအတူတူဖြစ်ချင်တယ်ပေါ့နော်ရန်ကုန်မှာအတူတူနေချင်တယ်ဒါမှလည်းဗျာဟိုအတူတူရှိရလဲတချင်းဆိုပို့အတွက်ပို့ပြီးတော့အာရုံစိုက်ရတာဟုတ်အဲ့တော့ပို့ပြီးပြင်ဆင်ပြရဆိုတော့ဟိုရေကစားကပြောပါအချိန်ခန်းခဏလောက်ပါပဲဟုတ်ဟုတ်အာကျွန်တော်ချစ်ကြတယ်ပြိတ္တတွေအကုန်လုံးကိုကျွန်တော်အများကြီးရင်ထဲမှာအဲချစ်ပါတယ်ကျွန်တော်ဒီပြိတ္တတွေဂျီဖက်ကဂျီဖက်စီယာထွက်လာမဲ့အချင်းတွေဂျီဖက်လှုပ်လှုပ်တဲ့လူပညာတွေကိုဆက်လက်ပြီးတော့စောင့်မျှော်ပေးနေလို့ပါတယ်ကျွန်တော်တိတိချာချာအကောင်းဆုံးတိတိချာချာကိုကိုတိုင်းနဲ့အကြိုက်ဆုံးကိုကိုတိုင်းနဲ့အားရဆုံးဖြစ်အောင်ကျွန်တော်နေ့စဉ်ကျွန်တော်စူးစမ်းပါတယ်အဲစူးစမ်းရတဲ့ဟာလေးကိုလည်းကျွန်တော်စူးစမ်းပြီးတော့ပြိတ္တလက်ထဲရအောင်ကျွန်တော်ထည့်ပေးဖို့အတွက်အချိန်ပြည့်ရှိပါတယ်ကျွန်တော်ဘက်မှာဘာပဲဖြစ်ဖြစ်ကျွန်တော်ဘယ်အခြေအနေပဲရောကျွန်တော်ချစ်ခဲ့ကြရင်ဒီနေ့ဒီချစ်စေပြိတ္တအားလုံးကိုကျွန်တော်အမြဲချစ်ပါတယ်လို့ပြောနေတယ်ကျေးဇူးများတော့ကျေးဇူးပါတယ်